အားလုံးပဲမင်္ဂလာနေ့လေးတစ်နေ့ပါရှင်ဒီနေ့မှာတော့ကျွန်တော်နဲ့တောတင်ဝေါ်ဆိုတဲ့တွပီစာအုပ်ကလေးကိုဖတ်ပြမှာဖြစ်ပါတယ်လူမစွမ်းနှမဆိုတဲ့ဆိုရစကားရှိတော့လဲကျွန်တော်ဒီပြင်ကိုဝေးရပါစွမ်းစားရှိသူဖြစ်ရကလက်ကောင်လက်မြက်များကိုကြီးဆောင်မသည့်အခါမျိုးတွင်အတိုင်းထက်အလွန်တကုံနှိကုတ်ကဖြစ်ရကြတော့သည်ကျွန်ုပ်ဒီမုံဆိုးမျိုးရိုးမှဆင်းသက်လာသောမုံဆိုးဖြစ်ပေရာအဖိုးသေးပြီးအဖေပေါက်ပြီးတို့မှပို့ချခဲ့သောမုံဆိုးအတွေ့အကြုံသင်ခန်းစာများအပြင်ကိုတွေ့ဆုံစားချက်များလည်းစုံလင်လှပေပြီအလွန်တရာမှရီမောဟာတိုက်ပွဲကောင်းသောအဖြစ်အပျက်များနဲ့လည်းလောကသဘာဝအရာကြုံတွေ့ခဲ့ရပေသည်မြန်စွာတွပြီးအတုပေါ်နေရတဲ့အစွမလောက်တယ်လို့အတုလောက်တာပေါ်တပည့်ကြီးရာမြန်မာမုတ်ဆိုးကြောမြန်စွာတွပြီးဟူသည်ကျွန်တော်ဤဂုံပုတ်မဟာကိုမထီမဲ့မြင်လှုပ်ချင်သူများကိုလည်းတွေ့ရတတ်ပေသည်အထူးသဖြင့်မလောက်လေးမလောက်စားများသာဖြစ်ပေ၏မွေးတဖခင်ကျေးဇူးရှင်အောင်ဦးမိုးခိုင်လေဆိုဒီခဲ့တဲ့ဆိုတာကလည်းတိတ်ခါရှိရှစ်ခိုရောပေါ့ဗျာအခုဟာကမြန်ရစာတွတ်ပြီးအတူတူပြီးရှစ်ခိုရတယ်လို့အံ့ရောဟုတ်ပြီဖြစ်ရမယ်မင်္ဂလာမရှိပါလားနော်ကျွန်ုပ်ဒီမကြာခဏဆိုသလိုထိုးသောမနုမနက်လက်တင်ကလေးများ၏အတူချီရချင်းပြန်လို့သောစိန်ခေါ်ပွဲများကိုမနစ်မြို့လာတော့လဲကြုံခဲ့ရချေ၏အကြောင်းဆုံးသိရသောတောဒီဝေါ်သည်မကြမီကမှကြားတစ်ခေါက်ပြစ်ခဲ့ရခဲ့ဘူးသဖြင့်မှန်သွေးကြွကကျွန်ုပ်ကိုရှင်းပြရန်ကြုံရကလေးတို့စင်ကျင်တို့တရားကင်းမဲ့စွာရောက်ရှိလာခြင်းဖြစ်၏ဥတုပီတားကောင်ပြန်ပြရအောင်စဉ်းစားပါအောင်လေကျွန်ုပ်၏ရံဖန်ရံခါကမကောင်းကြောင်းမလားသည့်တားကောင်များတက်ခဲ့ခြင်းပေါ်တောဒီဝေါ်ကပြည့်ရပြုခြင်းပုံရပေသည်အနီတောဒီဝေါ်ကကျွန်ုပ်နှင့်မသိမြင်တွင်သာသမီသားထုံးကားပါကကျွန်ုပ်သားလောက်သာရှိပေမည်တတောဒီဝေါ်တို့တစီလက်စားကလည်းရှိငယ်ကလည်းငယ်သေးသဖြင့်သွေးနှစ်ထင်ရောက်နေပြီလက်ထင်မှနေပါလားကျွန်ုပ်ကမင်းရွယ်ကိုဖတ်တန်းခဲ့ပြီးဖြစ်၍အနေထိုင်နေပြီအမေမမမြင်ကဆရာတော့အမေရလာလို့ထင်တယ်မျက်နှာချိုတပြုတ်ချိုဆိုမောင်ရင်လေးတည်တဲ့အတိုင်းပဲလေဒီမဲမောင်တော်ဒီဘောရဲ့ဒီတစ်ခါကိုတွပီကကြည်တောင်းနဲ့တော်ဝါခုနှစ်ကောင်ရအောင်ပြစ်ခဲ့တယ်ကွဟဲထူးဆန်းပါပဲဆရာတို့ရဲ့ဒါကြောင့်လဲဦးခမ်းမှာမမိန်ကြီးထားပြီးတွေးကြည့်နေတာကိုကျွန်ုပ်ကတော့ဒီဝေါ်ဤစကားသွားလာမူရများကိုစိတ်ထဲတွင်မတွေ့လာတော့လဲခက်မစိတ်နေလိုက်၏ပညာရှိအမြတ်အပြင်မထွက်ဆိုတကဲ့သို့တည်ကြည်တောင်းနေတော့ဝခုနှစ်ကောင်ရအောင်ပြစ်တဲ့နီလေးပေးစမ်းမအောင်ဆရာတို့ရဘဟုတုတရအောင်ကျွန်ုပ်ဒီတော့ဒီဝေါ်ဤအမေကိုဖြည့်ရများစွာစိတ်မပါလာတော့လဲဟုတ်တာပဲကိုတို့ရလူငယ်လေးတွေအတွက်ပညာရအောင်မျှဝေပေးလိုက်ပါအောင်တော့မိမစကားမပဲရှားလို့၍နောက်ကျောင်းပြင်ရပါကြီးတနေ့တနိုင်ကျွန်ုပ်ဘိုက်ကလေးကျွန်ုပ်တို့ပြီးနေတပည့်ကျော်ဘိုက်ကလေးတို့ဒီနေစာတူဝလုပ်ငန်းစဉ်အတိုင်းအမဲပြည့်ရတို့ငါယူမော့တော်ကြီးအတွင်သူဝင်ခဲ့ရမြန်ရတော့တွပြီလာပြီဟဲ့တနည်းအားဝဲဆရာတော့တောဝက်ကြီးကျွန်ုပ်ဒီတေချာစွာချိန်ရွယ်ပြစ်ခတ်နေတောဝက်ကြီးမှာဒိန်ဟောရပြီဆရာတို့တော့ရော့ကြီးရပြီသူစက်မှာပဲဆရာတို့ရဲ့အသေးဖွဲပါကွာတို့ဖြင့်ကျွန်ုပ်လေးပိုက်ကလေးဒီမသိမြင်မျက်နှာရကျင်စောဖြင့်မောရပန်းရမှန်မလေးခံခဲ့ကြရဟောဟဲမိမမျက်နှာမြင်ဟုတ်ပါမိမမျက်နှာရတော့မယ်မသိမြင်မျက်နှာကမိုးရတော့မျက်နှာဒီအောက်လင်းတက်ပြီးထိန်ဖြင့်တော့ဝက်ဖြတ်ကြရဟာပွားတာပဲဆရာတို့ကကြည်တောင်းနဲ့တော့ဝက်ခုနှစ်ကောင်ရခဲ့တယ်အလိုဘလို့ဖြစ်လို့လဲဗျာဇီးနဲ့ကိုဗျာဝက်ပေါက်ကလေး6ကောင်တောင်ပါတယ်ဟာတော်ဒီဝေါ်ရည်တန်ကတယောတန်တီဟာဟုတ်မှန်လို့ဒါဆိုမနေတဲ့ညီမရတဲ့ပြင်ပြန်ပေးရမလို့ဖြစ်နေပါပေါ့ဘာကွာစိတ်မဆိုးပါနဲ့ဥတုပီရဲ့ကြည်တောင်းနဲ့သားသုံးကောင်ပြင်းနီလေးပေးခြင်းလို့ပါကျွန်တော်ဤတီးခံခြင်းအမှန်ကိုကြော်လွန်ခဲ့ပြီးဖြစ်တဲ့ဖြင့်တော်ဒီဝေါ်အားတဘာဝဝါပညာမာနဒေါသတို့ကခပ်မစိတ်ထက်ချက်ထိမှခံခေါင်းထောင်လာကြပေသည်ဒီမှာတော်ဒီပေါ့မောင်ရင်ကလည်းတော်ဒီပေါ့ကျွန်ုပ်ကလည်းမြန်ရစွာတွတ်ပြီးဝမ်းတွတ်ပဲရှိရဲ့အဲ့ဒီတော့ကျွန်တော်တို့တော့ပြပြိုင်ကြအောင်ဆရာတို့မတိသားဆိုရလားစွာနှထင်သွေးကပ်နေတော့တော်ဒီပေါ့ဒီကျွန်ုပ်ကိုပဲစိတ်ခေါ်ရေးချပြီးဒီအလဲကြမနှက်စရံပေါ့ကတွတ်ပြီးစိတ်လိုက်လေနှက်ဖြန်တော်တဲ့ဝင်အမဲပြပြိုင်ကြဆိုဟေးတို့ဖေကျွန်ုပ်တို့ချိန်ဆထားတော့နေရာလေးစုံကြ၏ဘိုက်ကလေးကဒါလူကြီးဝင်လုပ်ပြီး၏ကြည်တောင်းစီပဲယူရမယ်ညနေညီကိုမတိတအချိန်မှာတတ်မှတ်ထားတဲ့နေရာကိုရောက်ပြန်ခဲ့ရမယ်နှစ်သားကောင်ရတာချင်းအတူတူသားကောင်ကြီးရဲ့လူကအနိုင်ရမယ်တုံးရှုံးတဲ့သူကဒီတသက်ဘယ်တော့မှမမဲပြစ်ပါဘူးလို့ဂရိပေးရမယ်သဘောတူရင်စမယ်တူတယ်ဒီမှာ
တို့ဖြင့်ကျွန်ုပ်တို့ချင်းဆိုထားသောနေရာတွင်မဲပေးပြိုင်ပွဲစတင်ခဲ့လေသည်ကျွန်ုပ်နှင့်အကျွမ်းတဝင်ရှင်းညင်ပြီးသောရိုးမတော်ကြီးသည်တပည့်ကျော်ပိုက်ကလေးအဖော်ပါမလာသောကြောင့်ထင်ဤပို၍နတ်တရားရရိုးမတော်နှင့်စိန်သောမိုးဆိုးတော်တွေရောသည်မြည်သည့်သားကောင်ကိုရွေးပြစ်မီမသိတော့လဲကျွန်ုပ်သည်ကကျွန်ုပ်ထုံးစံအတိုင်းသားကောင်လေးများကိုတွေ့တော်လဲတမင်ရှောင်လွှဲခဲ့ပေသည်ထူးဆန်းနေပါလားနေ့လယ်လာဝဲအပူပင်ကင်းမဲ့စွာအစားစားနေသောဆိုင်တကောင်ကိုတွေ့ချေ၏ကျွန်ုပ်လည်းရတဲ့အခွင့်အရေးကိုလက်လွတ်ခံလေးရှိသူမဟုတ်ရကပြစ်မှတ်တဲ့ချိန်ကခလုတ်ကိုဆွဲညှစ်လိုက်၏ကော်တိုင်းရန်ပောက်ကွဲတန်နဲ့အတူလဲကျသွားသောဆိုင်ကိုကြည့်ကပီတိဖြစ်မဆုံးမှာပဲချက်ကောင်းမထီသောဆိုင်မှာရုတ်တရက်ထပြေးလေတော့၏မောင်ရီပြိုးစားပြုပေ၏ကျွန်ုပ်၏အပြန်ခီးကအလွန်တရာကြေကွဲဝမ်းနည်းဖွယ်ကောင်းပေသည်ကျွန်ုပ်၏တသက်တာတွင်ထိုနေ့ကိုတတိယတိုင်းအမျိုးမီဖော်ပြခြင်းကမစွမ်းသာသည့်ဝေဒနာဒုတယ်တို့သည်ရင်တွင်တလက်လက်ခုန်ရ၏ကျွန်ုပ်ဘဝစတင်ခဲ့ကြတဲ့ကယနေ့အချိန်ထိမခွဲမခွာကိုင်ဆိုင်ခဲ့သည့်နှလုံးပြူးလေးကို၎င်းကျွန်ုပ်ဒီသာအားကိုးရဟုနှစ်ပေါင်းများစွာသစ္စာရှိမိခုနေထိုင်လာသည့်တပည့်ကျော်ပိုက်ကလေးကသည်၎င်းကျွန်ုပ်သားကောင်ထိုင်ပြန်လာမိအချိန်ကိုစောင့်မျှော်နေတတ်သည့်ချစ်စနီးမသိမြင်ကို၎င်းရှုံးရပြီဟုသောကာလတစ်ခု၏စီးချမှုအဝယ်ပြက်ပြဲလွင်ပါရကြတော်မူကျွန်ုပ်၏စိတ်အလင်းအတွေးများကိုအနောက်ဘက်မှရုတ်တရက်ကြားရသောအတန်များကရက်တက်ပြစ်လိုက်ချေတော်သည်ပန်းပန်းအချိန်များဆိုလေကျွန်ုပ်ပုံကွက်မိဖြစ်တော်လဲထိုအချိန်ကကျွန်ုပ်မှာယူသွတူတအုပ်မှာတတိကင်လွန်လျက်ပြေးလွှာလာသောပြောင်ကြီးကိုစူးစားကြည့်နေမိတော့သည်ကျွန်ုပ်ထံသို့တနက်မမတ်ပြေးဝင်လာသောပြောင်ကြီးသည်ဒေါသတကြီးဥကြိုပြင်းခတ်လေသည်ကျွန်ုပ်လည်းမျက်လုံးနဲ့ပြောင်ဝေသွားရပြီးတက်တက်ပြေးဝင်လာသောပြောင်ဥကြိုကိုသာအမိရဖမ်းဆုပ်ကင်မိလိုက်တော့သည်ပြင်းထန်သောခါချမှုကြောင့်ကျွန်ုပ်လည်းပြုံးမကြစီရန်အားထုတ်ရပြီးပြောင်လဲပင်ကိုခွာစီးမိလျက်သာဖြစ်သွားသည်လမ်းဖြတ်နေသောပြောင်ကြီးမှာခြေဥတရာဆွတ်ရွတ်ပြေးနေသဖြင့်ကျွန်ုပ်လည်းအလိုက်တင်မေးပါသွားရချေ၏ပြောင်ကြီးပြေးရသည်ကျွန်ုပ်နှင့်တောတွေဝချင်းဆူထားသောနေရာဖြစ်နေမှထိုစဉ်ကကျွန်ုပ်မသိခဲ့ပါပေကျွန်ုပ်ပြောင်စည်း၍ဒုံဆိုင်ပြေးဝင်လာသည်ကိုတောတွေဝမြင်သောအခါအလွန်မေးထိတ်လန့်သွားပေသည်တောဒီဝအမခန်းဖြစ်တော်လဲကျွန်ုပ်ဝမ်းမသာနိုင်မှအဖြစ်ပြအမှန်ကိုတောဒီဝမသိချင်ကပဲကျွန်ုပ်အတွက်နမဲကြီးရန်ဖန်လာသောကစ္စမအကွာအစမ်းတစ်မျိုးပင်သည်ဟာဆရာတို့ကြီးပြောင်းရှင်ကြီးဖမ်းလာသည်ဗျကျွန်ုပ်မိတို့ပင်ဟန်ဆောင်ကောင်းစီကမူကြောက်ရွံ့ခြင်းလက္ခဏာတရက်သည်အမျိုးအမည်ထိတ်ချုပ်ထားသည့်ကြားမှာရေတကောအလားပြောင်းကြီးပေါ်သို့တွန်းစီးသွားတော့၏ဟိုက်အရှင်လက်လက်ရည်နှွေးဖြောခံရပြီကံလျော်စွာကျွန်ုပ်သေးရည်များပြောင်းဤမျက်လုံးအတွင်းစီးဝင်သွားပေရာတောဒီဝရနေသည့်အနီးမှတစ်ပင်ကြီးအားမမြင်မဆန်းအရှိန်ပြင်းပြင်းဝင်ဆောက်လေတော့၏ပြောင်ကြီးသည်နေရာတွင်ပင်ပွဲချင်းပြီးလဲကျကြံရခဲ့တော်လဲကျွန်ုပ်မှာအရှိန်ပြင်းစွာလွင့်စင်မြောက်တက်သွားရသည်ကျွန်ုပ်၏စွန်စားကန်ကကြိုတင်စီစဉ်ထားသည့်ထက်အပိုလိုမရှိကွက်တိဝင်သွားရကပြိုင်ပတ်ဖြစ်သူတောဒီဝသုံးလုံး6ချမီဆိုပါက6ချလောက်ပေသည်ဒိုင်လူကြီးဖြစ်ဆောင်ရသူဘိုက်ကလေးအစုံဖြတ်ကတမတမန်းကြပေ၏တောဒီဝရလာတဲ့ဆိုင်မှာကြည်စံရနှစ်ပေါက်ဖြစ်နေတယ်ကျွန်တော်ပြစ်ခတ်ခဲ့သောဆိုင်မှာထိချက်မသေးချ၍ထပြေးခဲ့ရာရင်းဆိုင်ကိုပင်တောဒီဝကထပ်မံတွေ့ရှိ၍ပြစ်ခတ်ခဲ့ခြင်းဖြစ်သည်ဒိန်ဟာတနေ့ရဲ့မုံစိုးနေကပြစ်ခံရတယ်တေရောပေါ့ရတဲ့မဲကောင်ကြီးရှင်ရင်ဆရာတွတ်နိုင်တယ်ခမားရှုံးတဲ့ကိုတော်တွေပေါ့ဒီတော့ဂရီအတိုင်းမုံစိုးအလုပ်ကိုစွန့်ပါအလုပ်ပြုတ်သွားပြီဗျကျွန်ုပ်လည်းသဘောထားကြီးစွာဖြင့်တောဒီဝကိုတင်မုံချေပေးခဲ့ပေပြီအမဲပြစ်ခွင့်ပြန်ပေးလိုက်ပါသည်ကျွန်ုပ်တက်တာဖြတ်တမ်းမှုတွေမိုးဆိုးလေးတောတွေဝေါ်ကိုအနာရရှိလိုက်တော့လဲကျွန်ုပ်၏အောင်မြင်ခြင်းရလက်မှာမြေကြီးနှင့်မျက်နှာရိုက်မိတော့ကြောင့်သွား32ချောင်းလုံးရိုင်နေကထမင်းမစားနိုင်ဆံပြုတ်ဖြစ်တာတင်းတိမ်နေရပြီးတော့ဒီတကားဒီနေ့ကံကောင်းမှလားနော်